ဒီ2020လေးမှာငါပေါင်20ဝိတ်ကြောက်ကြမယ်အကျင်းကမနှက်ဖက်မှာစော်လဲရပဲ အချင်းကမနှက်ဖက်မှာစစော်လဲရတာပဲအဲ့လေညီမလာနေလာခဲ့ရောဝိုက်ကူမေးပါပဲ ဟဲ့ဘာဖြစ်နေရတော့အသေးရောတန်ရော စစ်မကောင်းလို့ဝိုက်ကူမေးထားမှာအေးတက်မယ်1 2 3 ကိုတက်အောင်1 2 3မလေးဟာနေုံပြောတယ်အဲ့ဒါကြောင့်မလို့အစားတွေရှော့စားဝေးရှော့လို့ငါပြောတာမင်းစစ်တောင်ဆွဲလို့မရတော့ဘူး အငယ်မရေနင်ကလေရှာရှည်လိုက်တာငါချမယ်ဆိုပြီးတော့ပေါ့ငါမနှက်ဖက်အစားပြီးတော့ချင်းသွားမယ်ဝိတ်ကိုချတော့မယ်မနှက်ဖက်အစားပြီးတော့ မနေ့ပြန်စားပြီးတော့ကြမယ်ဂျင်းသွားမယ်မနေ့ပြန်အေးစောင့်ကြည့်ဦးမှာပေါ့စောင့်ကြည့် စောက်ကြည့် Tomorrow. ဟဲ့ဘယ်သွားမလို့တော့ ချင်းသွားမလို့လေငါ ဂျင်းကိုဒီဝက်ဆောင်နဲ့သွားမှာ ဟုတ်လို့လေလောရှိရင်ပြီးရောပေါ့ ဟဲ့နင်ကလည်းဟဲ့သူများဂျင်းသွားနေမှာဟို sport bra လေးနဲ့အောက်ကဂျင်းဝက်ဆောင်လေးနဲ့လှလှလေးသွားနေနင်ဒီပုံစံကြီးနဲ့မသွားနဲ့လေဟဲ့နင်ကလည်း အေးနော်ဟုတ်တာပဲ အေးအဲ့ဒါကြောင့်မလို့ဟိုဂျင်းဝက်ဆောင်လှလှလေးရင်သွားဝယ်လိုက်မယ် ချင်းဝတ်စော အော် ဟုတ်ဆိုင် အေးငါတို့ဝယ်နေကြဆိုင် အဲ့ချင်းဆိုင်အဲ့ဆိုင်ရဲ့ဘေးနားမှာဟောမောဆိုင်ရှိရလေအရန်ကောင်းတာလေဟုတ်တယ်မလား အေးဟုတ်တယ်ရှိရလေ အဲ့ဘာစားလိုက်မယ်ဟဲ့တခါတည်းဝယ်နေနော် ဟိုဂျင်းဝက်ဆောင်သွားဝယ်နေဟော့ပေါ့လေးစားမှာ အဲ့လေ အဲ့ဒါဆိုဂျင်းကဘယ်လိုဆောင်လဲ ချင်းရလားချင်းကမနှက်ဖက်မှာစော်လဲရပဲအဲ့လောက်ဒီမှာမဟုတ်တာကြီးမနှက်ဖက်မှာစော်မယ်ငါဝိတ်ကိုမနှက်ဖက်မှာစားချတော့မယ်နော် ဂျင်းဝက်ဆောင်လေးဝယ်ပြီးတော့ဟော့ပေါ့လေးစားမှာလည်းဂျင်းမစားအေးပါငါသိတယ်နော် လာတမ်းမလား Tomorrow again. ဟဲ့ဂျင်းမဟမ်ဂျင်းမသွားဘူးလား ချင်းလားချင်းကသွားမယ်ငါချင်းလဲအပ်ပြီးွားကြီးဟာမလေဒီမှာမိုးတွေရွာနေဒီချင်းမိုးတွေကိုချင်းတာဘာမိုးတွေမကြိုက်ဘူးအဲ့ဒါမှမသွားဘူး ဂျင်းကလည်းအပ်ပြီးသွားပြီ ချင်းလဲအပ်ပြီးွား အပ်ထားတဲ့ဟာမသွားတာအဲ့နဲ့ဂျင်းကဘယ်တော့စားဆော့ပါလဲ ချင်းကမနှက်ဖက်မှာစားစော်လဲရတာပဲမနှက်ဖက်မှာစားစော်လဲရတာပဲဟိုမနှက်ဖက်မှာပဲဝိစားချပါတော့ပဲဟဲ့နော် မြင်အောင်နေတယ်ငါတော့တော်တော်လေးကိုမြင်အောင်နေတယ် The next day. ချင်းကလည်းသွားအောင်မယ်နေရောဘယ်ချိန်ရှိပြီလဲသွားမယ်ချိန်တော့ရောက်နေပြီအပြင်မှာလည်းနေတွေကလည်းပူလိုက်တာခုလိုမျိုးချိန်သာသွားလိုက်ရင်အသားတွေမဲပြီးတော့ငါချိုးတွေထွက်ပြီးမလားမပါကြီးဖြစ်မှာမထိုးတော့ပါဘူးဒီနေ့လည်းမသွားတော့ဘူးအိမ်နေရပဲကောင်းတယ်ဟင်း The next day. The next day. The next day. ဟဲ့အကြီးမနင်ဂျင်းမသွားဘူးလားဟဲ့ထဂျင်းမသွားဘူးလား မသွားနိုင်ဘူးငါလည်းခုဘိုက်ကပဲအောက်ချင်းတလို့ဟိုခေါင်းရလည်းမူးတင်တလို့ဖြစ်နေတော့မသွားနိုင် အမလေးဟဲ့ဟိုအဲ့တော့လေဟိုနင်ကလေရှေ့မှာလေဟိုဂျင်းကြီးရဲ့တလားစာသွင်းထားတဲ့ဟာအဲ့တလားမှာနင်ဘယ်နေ့သွားဆွဲလိုက်လေပြောပါ နိုင်ရလား3ရက်လားမသိ ငါသိနေတယ်ဒီမှာကြည့်လိုက်အဲ့ဒါကြောင့်မလို့လေငါတောင်းနေကြကွန်မွန်အစီကြသဘာဝဖြစ်ဆွတ်စာယူလာတာ ပိန်သေးလားငါပိန်သေးမတောင်းနော် ဟဲ့ဒေချာကြီးဒါပိန်စင်းမဟုတ်ဘူးတဘာဝအစီကြဖြစ်ဆွတ်စာဟဲ့ငါဆိုလို့ရှိရင်လေဒီဟာကိုလေအသက်16နှစ်ပြည့်ပြီးတည်းကငါဒါတောက်လာတာဒီလိုမျိုးလေဂျင်းစောမှာပြင်းတဲ့သူတွေအတွက်ပင်မလဲခန်းစရာမလိုပြီးတော့လေအစာလဲရှော့စားစရာမလိုဒါလေးပဲတာ အဲ့မလို့နေအစီမရှိရပါဘောအစားအစီမပြောဘူးအဲ့ဆိုဒါတော့အေးငါကျင်လဲမစောကားတော့ဘူးအစားလဲရှော့စရာမလိုတော့ဘူးပေါ့နော် မန်းတော့ဘူးဟုတ်တယ် ဟဲ့ကောင်းလိုက်တာအဲ့ဆိုငါမနှက်ဖက်မှာပေါ့ဒီနေ့ကစပြီးဝိစားချတော့မယ် အမလီလူနေတာလဲရပါရောဂျင်းလဲမစော့တော့ဘူးပြီးကြတော့အစားလဲရှော့မစားတော့ဘူးငါသိနေတယ်ဒီ2020လေးမှာငါပေါင်20ဝိတ်ကြောက်ကြမယ်ကျင်ကမနှက်ဖက်မှာစော်လဲရပဲ အချင်းကမနှက်ဖက်မှာစစော်လဲရတာပဲ ကုံမွန်တဘာဝစီကြဖြစ်ဆက်စာ တဘာဝပစ္စည်းနဲ့ပြုလုပ်ထားတဲ့အတွက်ကြောင့်မို့လို့ယုံကြည်စိတ်ချစာနဲ့တောက်သုံးနိုင်တဲ့မလိုလားအပ်တဲ့အစီအပိုတွေကိုအမြန်ဆုံးနဲ့ဖယ်ရှားပေးရယ် လူပင်ပန်းခံပြီးတော့ဂျင်းလဲစော့ကြမလို့ပြီးတော့အစားလဲရှော့စားကြမလို့နော် စားပြီးတိုင်းတစ်လုံးဒါမှမဟုတ်နှလုံးတောက်သုံးနိုင်ပါတယ်ဒါကြောင့်ကွန်ဘိုတဘာဝဖြစ်ဆက်စာကိုအစားစားပြီးတိုင်းနေ့စဉ်တောက်သုံးကြပါစို့